channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များလုံးပဲမြင်လာပါဗျာဒီတစ်ပတ်မှာတော့ရန်ပင်ကျုံတိုက်ပွဲကမှဟုတ်မြန်မာပြည်ကကမ္ဘာစစ်ကြေးတွေမိချောင်းတိုက်ခိုက်မှုဆိုတဲ့အကြောင်းကိုတင်ဆက်ပြတော့မှာဖြစ်ပါတယ်ဒုတိယကမ္ဘာစစ်အတွင်း1995ခုနှစ်ဇန်နဝါရီလနေ့ဖေဖော်ဝါရီလအချိန်ကမြန်မာနိုင်ငံနောက်ပတ်ရခိုင်ပြည်နယ်ရန်ပင်ကျုံမှာဖြစ်ပွားခဲ့တဲ့စစ်ပွဲတွေဖြစ်ပါတယ်ဒီလိုချာလို့မှာတိုးစစ်ပွဲကိုမြန်မာနိုင်ငံနောက်ပတ်နဲ့တောင်ပိုင်းစစ်ရေးရဲ့အရေးပါတဲ့စစ်ပွဲတစ်ပွဲဖြစ်ကမိုင်းမှတ်တမ်းတင်ထားပြကြပါတယ်စစ်ပွဲကိုအိန္ဒိယမှာအခြေစိုက်တဲ့တမဟာ19မှာဂျီရေလေးအင်အား9000ကျော်နဲ့ဆင်းနေခဲ့ကြပါတယ်ထိုဒေသကဂျီချိုးရေငယ်နေမိချောင်းကြီးများကျင်းနဲ့တစားခဲ့ရတဲ့အခါဖြစ်ပြီးတော့ယင်းပြည်စစ်ပွဲအများစုကတော့ရှုံုံကြည့်ကြရဒီရေလုံးဒေသတွေဖြစ်ပွားခဲ့တဲ့ဖြစ်ရဲ့ထိုစစ်ပွဲကို prototype attack လို့ခေါ်ကြပါတယ်ဒုတိယကမ္ဘာစစ်အတွင်းမြန်မာနိုင်ငံအတွင်းကိုဂျပန်များဝင်ရောက်လာခဲ့လို့အင်္ဂလိပ်တို့ကအိန္ဒိယဒေသကိုသွားသွားခဲ့ကြပါလေ။ဒုတိယကမ္ဘာစစ်ကာလ1940ခုနှစ်အစောပိုင်းမှစတင်ပြီးတော့ဂျပန်စစ်တပ်ကရန်ပင်ကျွန်းနဲ့တကွအကြမ်းကြာကြားတဲ့မြန်မာနိုင်ငံတောင်ပိုင်းကယ်လွန်းဒေသကိုလေးဖားခဲ့ပါလေ။ထို့အချိန်ကဂျပန်တို့ကတော့အဓိကစစ်ကံတော့တောက်ပြူဒူရန်အနီးမှာရှိတဲ့ရှီဟောင်းတလုံးပြားအနီးမှာရှိတဲ့ကျောက်ပုံတွေမှာခိုင်မာတဆွဲခါကြတာဖြစ်ပါလေ။ဟောင်းကောင်ရဲ့စစ်တေးကိုဒီမှာအင်္ဂလိပ်တို့ကတော့စစ်တွေပြုဖို့တိုက်ပိုက်ပြီးချိန်မှစတင်ပြီးရောအင်္ဂလိပ်စစ်ဗိုလ်ကရန်ပင်ကျွန်းတင်တာကိုအယူဖို့အစီအမံပြုလုပ်ခဲ့ပါတယ်။ရန်ပင်ကျွန်းကမိုင်50ရှိပြီးရောမိုင်20ကျော်ရှိတဲ့မြန်မာနိုင်ငံအကြီးဆုံးကျွန်းဖြစ်ပါတယ်။ကိုလိုနီဖြစ်အချိန်ကရန်ပင်ကျွန်းမှာရှိတဲ့ကျောက်ပြုတို့ကတော့အင်္ဂလိပ်အစိုးရရဲ့အုပ်ချုပ်ရေးပြုလုပ်ပြီးဖြစ်ပြီးရောအင်္ဂလိပ်အုပ်ချုပ်စဉ်အင်္ဂလိပ်ကမြေကွေးနေရှိခဲ့တာမျိုးဖြစ်ပါတယ်။အင်္ဂလိပ်တို့ကရန်ပင်ကျွန်းနဲ့နောက်အောင်ကျွန်းကို1945ဇန်နဝါရီလ24ရက်နေ့မှာစတင်စစ်ဆင်တိုက်ခိုက်ရန်စစ်ဘုရားဆောင်ရွက်ပေးပါတယ်။အိန္ဒိယမှာရှိတဲ့ဂျီဂျေလင်းအင်အားများကိုစုစည်းခဲ့ပြီးရောကျွတ်တင်ပြစ်ဆင်ခဲ့ကြတယ်။ပထမဆုံးရန်ပင်ကျွန်းပေါ်မှာရှိတဲ့ကျောက်ပြူသင်္ကန်းနဲ့ကျောက်ပြူဒင်းဒင်းတို့ကိုသိမ်းယူခဲ့ပါတယ်။ထို့အချိန်ကဂျပန်တို့ကလည်းအင်္ဂလိပ်တို့ကကျောက်ပြူမျိုးအားကြီးမားတဲ့စစ်ပွဲကိုဆင်နွှဲပေးလို့ဖြစ်ပြီးခံစားမှုသေချာပြစ်ဆင်ထားကြပါတယ်။အင်္ဂလိပ်တပ်တွေဝင်ရောက်လာနိုင်တဲ့ကျောက်ပြူပြိုအနောက်ဘက်ကနေမှဘိုင်းမြန်တို့ကဖြစ်ကြပါလိမ့်။ဒါပေမဲ့ဂျပန်တို့ကတော့အာရှစစ်နယ်မြေမှာသစ်ရှုံးနေပြီဖြစ်တဲ့စစ်အင်အားပါလဲတာဆင်းရရှိနေခြင်းဖြစ်ပါလိမ့်။အင်္ဂလိပ်တို့ကသူတို့စစ်စင်ထားတဲ့အတိုင်း1945ခုဇန်နဝါရီလ27ရက်နေ့မှာစစ်ပွဲကိုစတင်ဆင်နွှဲခဲ့ကြပါလိမ့်။ဇန်နဝါရီ23ရက်နေ့မှာအနောက်ဘက်ကမ်းခြေဒေသအချို့ကိုသိမ်းယူထားနိုင်ပြီပါလိမ့်။အင်္ဂလိပ်တို့ကရန်ပင်ကျွန်းကိုစစ်ပွဲဆင်နွှဲနေခြင်းပါပဲ။ဇန်နဝါရီ26ရက်နေ့မှာတော့ရန်ပင်ကျွန်းနဲ့62မိုင်ပေါ်ဝေးတဲ့မန်အောင်ကျွန်းကိုသိမ်းယူဖို့အတွက်တပ်ဖွဲ့ချုပ်ကိုသိမ်းလုပ်ခဲ့တာဖြစ်ပါတယ်။အင်္ဂလိပ်တို့ကရန်ပင်ကျွန်းကိုတပ်ဖွဲ့ဆင်နွှဲနေချိန်မှာပဲဇန်နဝါရီ26ရက်နေ့မှာတော့ရန်ပင်ကျွန်းနဲ့62မိုင်ပေါ်ဝေးတဲ့မန်အောင်ကျွန်းကိုသိမ်းပိုက်ဖို့အတွက်တပ်ဖွဲ့ချုပ်ကိုသိမ်းလုပ်ခဲ့တာဖြစ်ပါတယ်။အင်္ဂလိပ်ကမန်အောင်ကျွန်းကိုဖေဖော်ဝါရီလ1ရက်နေ့မှာသိမ်းယူခဲ့ပါတယ်။ရန်ပင်ကျွန်းဒေသမှာစစ်ပွဲများဆက်ဖြစ်ပွားပြီးတော့ဂျပန်များသုတ်ခွာထွက်ပြီးခဲ့တဲ့ဟောင်ကောင်နဲ့ဆက်ထားခုနှစ်ဖေဖော်ဝါရီလ22ရက်နေ့ရောက်မှာအင်္ဂလိပ်တို့ရန်ပင်ကျွန်းကိုတိုက်ပိုက်နေပါတယ်။မှတ်တမ်းများရဆိုရင်တော့ထိုစစ်စင်ရဲ့အတွက်အင်္ဂလိပ်ရှေ့ဘက်စစ်သည်9400နဲ့စစ်ရင်ကိုယ်စုံ1000နဲ့ကုန်တန်ချင်း1400ကိုတက်ဆောင်ပေးခဲ့လို့ဆိုပေးပါတယ်။ထိုစစ်ပွဲမှာအင်္ဂလိပ်စစ်သားနဲ့အရဲသားများပြည်သူတွေဆိုတဲ့မှတ်တမ်းမရှိပဲနဲ့ဂျပန်စစ်သား1000ကျော်ကိုမှထုတ်ပြသွားခဲ့ကြပါတယ်။ဂျပန်စစ်သားများပြည်တော်ရာအချက်ကတော့ရမှုရှင်တို့ကြောကြည့်ပြီးတော့ဂျင်ငန်လေးမိချောင်းကြီးများစိုးဝရနေရဖြစ်ပါတယ်။ကိုမိချောင်းကြီးများကပေါင်1000ကန့်၄ချိန်စီးပြီးတော့အရှိပြင်းစင်ကြောတဲ့အထိရှည်ရရတဲ့ကြောက်မခွဲမဲတဲ့တော်ကြီးများဖြစ်ပါတယ်။သူတို့ကတာမန်အရွယ်မိချောင်းအလက်တကောင်ကတော့ယူတီယာကိုဘယ်ကူပြင်းရသောတက်တဲ့စားတော့နေဆဲရှိပါတယ်။ဂျပန်တပ်သားများတွေကထိုတော်ဝါကြီးများရဲ့ရရဆက်ဆက်တက်ဖြတ်ခြင်းကိုခံသွားရခြင်းဖြစ်ပါတယ်။အယောက်ချောင်းကြိုပါတဲ့ဂျပန်တပ်များမှာပြဝဲကြုံသိဆုံးပြကြရပြီးတော့အာရ20ခန်းသားမြို့မြောက်ထားနိုင်ခဲ့ပါတယ်။လူများလာသူကြိုတော်မင်းသားကလည်းပြင်းထန်တဲ့တရားကြံကြံများနဲ့ဗြိတိရှ်ပြည်များရဲ့ဖန်စီချင်ကိုခံကြရရရှာပြီးပါတယ်လို့ပြောရပါတယ်။စစ်ပွဲသမိုင်းတည်းကြောင့်မျိုးဒုတိယကမ္ဘာစစ်အချိန်ကရန်ပင်ကျူးစစ်ပွဲကြောင့်လူတွေရှာပြီးနှင့်ပြန်ကြတဲ့အချိန်စစ်ကြမ်းဖော်ရည်များရှိနေခဲ့ပါတယ်။ဒီရင်ကွင်းအနီးမှာတန်ချက်တောင်ကားများစစ်လေရင်ကောင်းများများများရှိနေတဲ့စစ်လက်နက်တွေရှိခဲ့ပါတယ်။ဒါနဲ့ဒီပင်လေကန်းချင်ဒီမှာရှိရဲ့ညံ့ညံ့နေတမုံနဲ့ညံ့ညံ့လည်းရှိနေပါတယ်။ဒီဝင်းအမီမကမ်းမနဲ့မှာစစ်ပွဲတွေကြာရှုံးခဲ့တဲ့လူကြောင့်မြုပ်နဲ့ထားရစစ်စဉ်နေရှိနေပြပါတယ်။ထိုစစ်စဉ်တွေမှာအင်္ဂလိပ်စစ်ဗိုလ်များအတွက်ပြုလုပ်ထားတဲ့တီးမားတဲ့တင်းတန်းမှုများလည်းရှိနေပြပါတယ်။ဂျပန်ဒေသကြီးလည်းပြည်နယ်မဟုတ်ဘဲနဲ့တခိုင်ကုဒေသတိုင်း
ခုတော့အင်္ဂလိပ်စစ်တဲ့ပြည်ညာနေရှိတော့ပါဘူးအင်္ဂလိပ်စစ်တဲ့ပြည်ညာနေမရှိတော့ဂျခိုင်လေးဂျခိုင်ကြီးနေဖြစ်သွားခဲ့ပါတယ်အင်္ဂလိပ်တို့မှာဤစစ်ပွဲအကြောင်းပေါ်သိသိကြကြားပတ်တန်းထင်ထားခဲ့ပေမယ့်ကျွန်တော်တို့မြန်မာအများစုကတော့စစ်ပွဲအကြောင်းကိုမသိကြပါဘူးရန်ပြည်ကျွတ်တပ်ွဲကဒုတိယကမ္ဘာစစ်အတွင်းကတင်ရှာရေးတပ်ွဲမဟုတ်တော့လေကျောင်းတပ်ွဲအားအောက်ဆုံးပြည်ပကိုပြည်မှတ်တမ်းဝင်ခဲ့ပြီးပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ဒီစပ်ပေးသွားခဲ့တာကတော့ရန်ပြည်ကျွတ်တပ်ွဲတပ်ပေါင်းမြန်မာပြည်ကကမ္ဘာစစ်နေပြီးဒီကြောင့်တက်ခိုက်မှုတွေကြောင့်ပြန်ဆက်ပေးသွားတာဖြစ်ပါတယ်။ပြည်သူများအားလုံးကိုလည်းကျေးဇူးများပဲတင်ရှိပါတယ်ခင်ဗျာ။